ကလေးကြာပန်းကလေးကအစာချမ်းလို့ပြီးတန်ထားရတယ်
ပါနဲ့ညအုပ်အချင်းချင်းကြတော့ပူချိုးရင်သိမ့်သေးထားရတဲ့ပန်းတွေမှာဘယ်မှာလာပြီးလမ်းဆန်းနိုင်မှာတော့မလဲရှင်အဲ့ဒီနန်းကျွေနေတဲ့ပန်းတွေရဲ့ကြံလာတဲ့ရာမကအောင်းမနေပြီဖြစ်တဲ့ပြည်မိတိုင်းလေးတွေနဲ့အတူသောအုပ်လူရင်ခမရထိတ်ထားလေးနဲ့အတူတဝက်ကိုသေးသေးတော့အတွင်းမှာစစ်စာပန်းပြင်နေတော့ထိတ်ထားလေးရဲ့ဖတ်သမဲတော်ရင်းမြစ်ရှင်မင်းတရားပြည်နယ်တော်မူသွားပါလေရောရှင် ဒီအားသာချင်းမင်းတို့ရဲ့အစီအသွေးဟာတင်းကြီးရွှေခွက်နဲ့သာတင့်တယ်စနေမှုခရီးသည်မင်းတို့ထိတ်ထားလေးဟာလဲစောင်းအိုလူတွေနဲ့ဖြစ်မတူမတန်ဘူးဆိုပြီးဘယင်းကြီးကအယူပန်းနေလေတော့တခါဖြင့်ခက်ရှာပြီပေါ့ရာဘက်ကမောက်တဲ့မင်းဟာဒီနေရာမှာတော့ရင်သွေးဆိုတာကိုတောင်းမှသတိမရနိုင်အောင်ဒေါသမီတောက်လောင်ပါလေရောတဝက်ဟုဆိုတဲ့ဇေဒီမျိုးကလည်းအပေါ့ဟာတစ်ခုတည်းသာရှိတာကလား အဲ့ဒီတစ်ခုတည်းသာရှိတဲ့အပေါ့ဟာကိုအုတ်တစ်ချက်စီစီပြီးပိတ်လိုက်တဲ့အခါခုအတွင်းမှာရှိနေချတဲ့ချစ်တုံမအိုးခမရမှာဘယ်တော့မှမခွဲခွာတဲ့တီးတံကဘာလေးတွေမှာပဲအမေရန်နေသွားကြတယ်။ဘလောက်များအသိဉာဏ်ပြပေါက်လိုက်ပါတယ်ရှင်။မေလိုလာလိုဟုံးသွားအရင်မှာမာလိုမင်းရဲ့သမီးတော်တည်ထားကလေး
သမီးတော်အရှင်မထတောင်းအိုလူလေးနဲ့နေညာတဝါလူရင်းမှာမပြေတာတိတ်ကြလေတော့အိုးတကြတာရောက်ခဲ့တဲ့မြေယာတောင်းမှမို့ကြနာမတကယ်မချမ်းသာတဲ့ဦးစံပိုင်းဘယင်တကားမှုသမီးတော်ကိုအရှင်မထပဲသောအိုလူလည်းနဲ့ညီများပြီတော့ဆိုပြီးမပြေးတာတဲ့ဒီတဝကူထဲမှာသရေလိုက်ရှာတယ်။အဲ့ဒီပုဂံမျိုးဟောင်းတဏျာကတဝကူဒေဒီမှာဥဒ္ဓချက်လှတ်ထားတာကိုလည်းတွေ့နိုင်ပါလေတဲ့။ဥဒ္ဓချက်ကလေးလှတ်နေတဲ့အကြောင်းကကြားရတဲ့သောအိုတန်ကလေးကဖြင့်နားဆင်ရသူများကိုစိတ်မချမ်းမြေစရာပေါ့ရှင်။ဒီလူများကြုံလိုက်ခဲ့ရင်ပုဂံမျိုးဟောင်းတဏျာကဒီတဝကူဒေဒီနဲ့တောက်စာတိုင်းကိုရှာဖွေကြည့်ခဲ့ကြသံပါလားရှင်။ရှင်မထသောအလူလေးနဲ့နေညာတဝကူရင်းမှာမပြေတာတရေကြလေတော့အိုးတချက်သာရောက်ခဲ့တဲ့ဒီနေရာတောင်းငန်းမှုကြာနာမရကေမချမ်းသာပြင်ကြုံရလို့ရောက်တဲ့ခါရှာကြည့်စမ်းပါပကံမျိုးဟောင်းတနေရာပလောမျိုးဟောင်းတနေရာမသွဲမခွဲကြည့်မြဲကြည့်မြဲသဲရခွဲကြည့်မြဲကြည့်မြဲကြောက်တာရင်းလဲတဝဲရပြဲတက်လက်ရှိအောင်မှာဖြစ်သူနဲ့မြေတင်ဖွင့်ချပကံ